အားလုံးပဲမင်္ဂလာပါမုံမုံ entertainment channel ကနေပြန်လဲကြိုးစိုးလိုက်ပါတယ်ဗျဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကမ္ဘာသမိုင်းဝင်စိတ်ဝင်စားစရာကောင်းလို့တရိษံနှကောင်ရဲ့အကြောင်းပဲဖြစ်ပါတယ်ဗျနံပါတ်1 The Green Monkey ဆိုတဲ့မြင်းကျွန်တော်တို့တန်ကီမန်ကီဆိုရင်ကျွန်တော်တို့မြောက်ကိုတပြင်းမြင်အောင်မိမှာပါဒါပေမဲ့လုံးဝမြောက်မဟုတ်ပါဘူးဒါမှမြင်းတကောင်မဟုတ်ဘဲနဲ့ကဘာမြင်းတမိုက်မှာဈေးအကြီးဆုံးမြင်းအဖြစ်မတန်းဝင်ခဲ့တဲ့မြင်းနဲ့မြင်းတကောင်ဖြစ်ပါတယ်2006ခုနှစ်မှာ The Green Monkey ကို American Dollar 16တန်းဖြစ်လေးလံပွဲမှာရောင်းချခဲ့ရတာကြောင့်လူသိရှင်ကြားဈေးအကြီးဆုံးဖြစ်တမိုင်းဝင်ခဲ့ပါတယ်ဒီမျိုးရိုးဟာမြင်းလောကရဲ့ကနဝီမြေကြီးများရဲ့မျိုးရိုးကနေဆင်းသက်လာတာကြောင့်ဒီမျိုးရိုးဟာလုံကိုတန်မိုးချီတယ်လို့အလုံးကယူဆခဲ့ကြပါတယ်ဒီမြင်းဟာနဲ့တရွေတဲ့ကနေလေ့ကျင့်ရေးပြိုင်ပွဲမှာတော့သူရဲ့ဖြီးနှုံးကအလုံးမြန်ဆန်လို့တန်းကြောင့်ဝယ်သူများကတော့ရှမ်းပြည်ရန်ဖြစ်လာလိမ့်မယ်ဆိုပြီးတော့အပြည့်အစုံဈေးတွေပေးခဲ့ကြပါလေအဆုံးမှာတော့ဈေးနှုံးနဲ့မျိုးရိုးကုံတို့ကိုလိုက်လျောညီထွေးစွာပြိုင်ပွဲထဲမှာမအောင်မြင်ခဲ့ပါဘူးပြိုင်ပွဲ၃ပွဲတောင်ဝင်ပြိုင်ခဲ့ပြီးအကောင်းဆုံးရလက်ကတကြိမ်ထဲသာဖြစ်ပြီးတော့တတိယအကြိမ်ရခဲ့ခြင်းဖြစ်ပါတယ်ဒီမြေရဲ့စုစုပေါင်းဝင်ငွေဟာဒေါ်လာ11,000ခန့်သာရှိခဲ့ပါလေသူရဲ့ဒဏ်ရာပြဿနာများကြောင့်ပြိုင်ပွဲကိုစောစီးစွာနိုင်ယူခဲ့ရပါလေနိုင်ယူရဲ့နောက်ပိုင်းမှာမြေမျိုးကောင်းဖြစ်တားဆက်ရန်ကြိုးစားခဲ့ပေမဲ့လည်းထူးထူးခြားခြားအောင်မြင်ခဲ့တဲ့မြေရိုင်းများကိုမမွေးထုံနိုင်ခဲ့ပါဘူး2018ခုနှစ်မှာ14နှစ်အရွယ်မှာတော့မြင်းခွာနာယောဂကြောင့်ဒီဆုံးသွားခဲ့ပါတယ်ဒီမြေရဲ့ရည်မှန်းချက်မပြီးွားခဲ့တဲ့ကြောင့်ကမ္ဘာမြေလောကရဲ့စိတ်ဝင်စားစရာကောင်းဆုံးမြေတစ်ကောင်ဖြစ်ကြော်ကြားခဲ့ပါတယ်နံပါတ်1ရှင်သိပ်ဖြူတွေဟာတောထဲမှာလုံရှားပါတဲ့တောင်ဖရီယာရှင်သိပ်မျိုးစေ့တစ်မျိုးဖြစ်ပါတယ်သူတို့ဟာလုံးဝဖြူကောင်များမဟုတ်ဘဲနဲ့ရှားပါတဲ့မျိုးရိုးလိုက်တဲ့ဗီဇချွန်ရင်းချက်ကြောင့်တာမန်ရှင်သိပ်တွေလို့သူတို့ရဲ့အယောင်များဟာလည်းယိုနေနေရှင်းဖြစ်ပါတယ်ရှင်သိပ်ဖြူတွေဟာတောင်ဖရီကနိုင်ငံတမ်ဘပီဒေသမှာတဘဝတန်တွေးရတတ်ပါတယ်သူတို့ရဲ့အယောင်မှာရွှေရောင်ဖြော့ကနေအဖြူနီးပါးထိအမျိုးမျိုးရှိနိုင်ကြပါတယ်သူတို့ရဲ့မျက်လုံးနှာခမ်းနဲ့ရှည်ရွံ့ခုံများဟာပုံမှန်တဲ့အယောင်များရှိနေတတ်ကြပါတယ်ရှင်သိပ်ဖြူအားလုံးကိုရှင်သိပ်ဖြူမိဘနှစ်ပါးကမွေးဖွားရခြင်းမျိုးမဟုတ်ပါဘူးသူတို့ရဲ့မိဘနှစ်ပါးစလုံးမှာလည်းအဲဒီအဖြူရောင်ဖြစ်စေတဲ့မျိုးဗီဇချိကြပါလေဒါမှရောင်ရှိတဲ့ရှင်သိပ်များကသာရှင်သိပ်ဖြူလေးတွေကိုမွေးဖွားနိုင်ကြပါတယ်တချိန်ကတော့ရိုင်းထဲတွေမျိုးသုံးလူနီးပါးဖြစ်ခဲ့ပြီးမဲ့လည်းကမ္ဘာအဖွဲ့အစည်းများ၏ဂျိုးပန်းမှုတွေကြောင့်2004ခုနှစ်မှစပြီးသူတို့ရဲ့ဇာတိမြေဖြစ်တဲ့တမ်ဘာပတီမှာပြန်လည်မိတ်ဆက်ပေးနိုင်ခဲ့ပါတယ်ရှင်သိပ်ဖြူများကိုရှားပါပြီးထူရှားတော့တရဝါများဖြစ်တောင်အာဖရိကဒေသခံသူတွေရဲ့ယဉ်ကျေးမှုများမှာမြင့်မြတ်တယ်လို့လက်ထားရှင်းခံရပါလေကြည့်ဒါဆိုရင်ဒီလောက်နဲ့ဗီဒီယိုလေးကိုအဆုံးသတ်လိုက်ရအောင်ဗျနောက်ထပ်ဘူးသရာတွေတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ထားကြပါဗျအားလုံးကိုကျေးဇူးတင်ပါတယ်ဗျ